မင်္ဂလာပါရှင်2022ခုနှစ်ဖေဖော်ဝါရီလ10ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညအပူချိန်အခြေအနေများမှာရခိုင်ပြည်နယ်မှာဖေဖော်ဝါရီလရဲ့ပုံမှန်အပူချိန်အောင်5ဒီဂရီဆက်စီယံစကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းရှေ့ပိုင်းကယားပြည်နယ်ဧရာဝတီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်တို့အောက်3ဒီဂရီဆက်စီယံမှာ4ဒီဂရီဆက်စီယံထိနေစကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်တို့အောက်2ဒီဂရီဆက်စီယံရောင်းခဲ့ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်။မြို့အလိုက်ထူကြတဲ့ညပူချိန်များမှာနန်းစံမြို့နယ်ဟာခါမြို့တို့မှာအနှုတ်1ဒီဂရီဆက်စီယက်စီ၊ဟဲဟိုမြို့နယ်မိုင်းယမ်းမြို့တို့မှာ2ဒီဂရီဆက်စီယက်စီ၊ကြောင်မဲမြို့၊ပြင်ဦးလွန်မြို့နယ်တန်တွဲမြို့တို့မှာ3ဒီဂရီဆက်စီယက်စီနဲ့လာရှုံမြို့၊ပင်လောင်မြို့နယ်မိုးကုတ်မြို့တို့မှာ4ဒီဂရီဆက်စီယက်စီတို့ဖြစ်ကြပါတယ်။နိုင်စုံပူချိန်ဆန့်ကျင်တဲ့အနေနဲ့ကတော့ဒီကနေ့မနက်မြမစံတော်ချိန်6နိုင်ခွဲချိန်တိုင်းထွားချက်အရာတန်တွဲမြို့မှာ3ဒီဂရီဆက်စီယံ 39.4 ဒီဂရီဖာရင်ဟိုက်ဟာဖေဖော်ဝါရီလရဲ့အနှိမ်ဆုံးပူချိန်စံချိန်သေးဖြစ်ပါတယ်။ရခိုင်စံချိန်ဟာမှာ 3.5 ဒီဂရီဆက်စီယံ 38.3 ဒီဂရီဖာရင်ဟိုက်ဖြစ်ပြီး2022ခုနှစ်ဖေဖော်ဝါရီလတရနေ့ကတိုင်းထွားရရှိခဲ့ပါတယ်။ဒီကနေ့နဲ့လည်းတနင်္လာရက်အချိန်မိုးလေဝသဂျိုရူမှာဖမ်းယူရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတိမ်အထင်အတင်ဖြစ်ထွန်းနေပြီးကျန်းမင်္ဂလာပင်လယ်အော်မှာတိမ်ကင်းစင်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းစွန်းနဲ့တောင်ပိုင်းဒေသတွေမှာတိမ်အထင်အတင်ဖြစ်ထွန်းနေပြီးကျန်းဒေသတွေမှာတိမ်ကင်းစင်သလောက်ရှိနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရအိန္ဒိယနိုင်ငံမှာသွေးတန်းထိုးဆင်းလာတဲ့လေပြင်းအမြပောင်းတဲ့ဟာမြန်မာနိုင်ငံမြောက်ပိုင်းဒေသတွေကိုတိုးဝင်နေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ရှင်။မင်္ဂလာပင်လယ်အော်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတည်ရသင့်အတင်ဖြစ်ရနေပြီးကျန်မင်္ဂလာပင်လယ်အော်မှာအများအပြားတည်ရနေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာအသင့်အတင်ရှိပါမယ်။လှိုင်းမြန်မာမြမကန်ရံတချောင်းနဲ့ကန်းလွန်ပင်လယ်ပြင်တို့မှာ၄ဘီမောက်9ဘီကန်ရှိနိုင်ပါတယ်။မနက်ဖြန်နနက်အထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရောက်ကွက်ကြားမိုးထစ်ချုံရွာနိုင်ပြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတင်ရင်တင်ဖြစ်ထွန်းကစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်မန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရော်တိုင်းဒေသကြီးတို့မှာအများအပြားတိုက်ရပါမယ်အခုဆက်လက်ပြီးမနက်ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
မေပြည်တော်နဲ့နေတော့အတွက်မနေ့ဖြန်နေတဲ့အထိမိုးလေဝသအခြေအနေခက်မှန်းချက်မှာအများဖြင့်သာရပါမယ်။နေဆုံးအချိန်မှာ73ဒီဂရီဆက်ဆီရဲ့55ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးအချိန်မှာ32ဒီဂရီဆက်ဆီရဲ့60ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နေတော့အတွက်မနေ့ဖြန်နေတဲ့အထိမိုးလေဝသအခြေအနေခက်မှန်းချက်မှာလည်းအများအဖြင့်သာရပါမယ်။အနေဆုံးအချိန်မှာ15ဒီဂရီဆက်စီယံ59ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးအချိန်မှာ35ဒီဂရီဆက်စီယံ65ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဒီတဝိုင်းတို့မနက်ဖြန်နံ့အထိမိုးလေဝသအခြေအနေခက်မှန်းချက်မှာလည်းအများအဖြင့်သာရပါမယ်။အနေဆုံးအချိန်မှာ73ဒီဂရီဆက်စီယံ55ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးအချိန်မှာ32ဒီဂရီဆက်စီယံ60ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။နောက်နေ့အတွက်ခက်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရွက်ကြမိုးထစ်ချုံရွာနိုင်ပါတယ်။ရင်းနှင်းမြေအခြေအနေတည်းအေယော်ဒီမြေဟာဒီကနေ့မြန်မာစံတော်ချိန်7နှစ်30နာရီချိန်တိုင်းထွက်ချက်အရမန္တလေးမြို့မှာ282စင်တီမီတာသို့ရောက်ရှိနေပါတယ်။အဆိုပါမြေဟာ2022ခုနှစ်ဖေဖော်ဝါရီလဒုတိယဆယ်ရက်ပတ်အတွင်းလက်ရှိရေမတ်အထက်တပေကံမြင့်တက်လာနိုင်တော့လဲရင်မြို့ရဲ့ရင်းနှဲသတိပေးမှန်း360စင်တီမီတာအောက်မှာဆက်လက်တည်ရှိနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလွဲ့နှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလားဗေဒသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေရှင်။